ဂျိုနသန်ဆိုတဲ့လူဟာရေးပေါ်ကယ်ဆယ်ရေးအဖွဲ့ဝင်တစ်ယောက်ပါသူကအာဂျင်တီးနားနိုင်ငံကဆေးရုံတစ်ခုမှာအလုပ်လုပ်ပါတယ်တညမှာတော့ဒီလူဆေးရုံမှာညာဆိုင်ဆင်းပြီးတော့အိမ်ပြန်ဖို့လုပ်နေတဲ့အချိန်မှာအတော်လေးကြောက်စရာကောင်းတဲ့ကိစ္စတစ်ခုနဲ့ကြုံတွေ့ခဲ့ရပါတယ်သူ့ရဲ့ကားထဲမှာတယောက်ကဝင်ထိုင်နေတယ်လို့သူကမြင်နေခဲ့တာပါမျက်လုံးမဲမားနေရလားတကယ်ပဲလားဆိုတာသိရဖို့အတွက်ဖုန်းကိုထုတ်ပြီးတော့ record လုပ်ကြည့်ခဲ့ပါတယ်သူဘလို့ရာကို record လုပ်မိခဲ့လဲဆိုတာတစ်ချက်လောက်ကြည့်လိုက်ပါအောင်ဗျာY nos dimos vuelta porque dijimos, bueno, ¿quién está entrando? Cuestión de que no hay nadie atrás nuestro. Y miramos dentro del auto y dijimos, oh, pues si el auto... ¿Qué mierda es? Lo peor de todo es que no queremos salir. O sea, no... Miedo, la puta madre. Lo peor de todo es que se mueve adentro el auto y no hay nadie. O sea, ahora vamos a ir a controlar el auto. Pero parece como si fuese un reflejo. La puta madre. Uf. No, boludo. Ya, salimos rápido para que vean que no es mentira. Mamá, la piel de gallina, hermano. Piel de gallina. Cagazo. Nadie. Nadie. Un montón. Es un montón. Mierda. Y encima nos mira la puta que te parió. No, chabón. No. Desapareció. La concha. ဂျောနသန်ကဆေးရုံဝင်ပေါက်နာကမှန်တကားကနေချောင်းပြီးတော့ record လုပ်ကြည့်တဲ့အခါမှာတကယ့်ကိုလူပုံစံအရေးတစ်ခုကကားထဲမှာထိုင်နေခဲ့တာပါအိမ်နောက်သူတက်တီမွေးပြီးတော့ကားရဲ့ရှေ့ကန်းနောက်ခန်းတွေကိုစစ်ကြည့်ခဲ့ပေမဲ့လို့ဘာမှရှိမနေခဲ့ပါဘူးအိမ်နောက်ဘိပက်ဝင်ကြီးတွေကိုပါရိုက်ပြခဲ့ပြီးတော့ဘယ်သူမှမရှိချောင်းပြခဲ့ပါသေးတယ်ဒါပေမဲ့နောက်တခါဆေးရုံထဲဝင်ပြီးတော့ record လုပ်ကြည့်တဲ့အခါမှာလေအဲ့ဒီအရာကထပ်ပြီးတော့ပေါ်လာခဲ့ပြန်ပါတယ်နောက်ပြီးတော့အရေးလို့ဆိုရအောင်လေအဲ့ဒီအရာကလုံနေခဲ့ပါသေးတယ်ဒီတော့ဒီဗီဒီယိုကိုပြည်သက်ကြီးတို့ဘယ်လိုထင်ကြလဲဗျာဒါကတကယ်ပဲဖြစ်နိုင်ရဲ့လားဒါမှမဟုတ်ဒီဗီဒီယိုကလောက်ချန်ဖန်နေတာလားဆိုတာတော့ပြည်သက်ကြီးတို့ပဲစဉ်းစားကြည့်ကြပါဒီဗီဒီယိုကတော့ထိုင်းနိုင်ငံကတရေရှာတဲ့အဖွဲ့တစ်ဖွဲ့ကြုံတွေ့ခဲ့ရတာဖြစ်ပါတယ်သူတို့ကထိုင်းနိုင်ငံကအတော့ကိုကြမ်းတမ်းပါတယ်ဆိုတော့တင်းချိုင်းတစ်ခုကိုတရေရှာဖို့ထွက်လာခဲ့ကြတာပါဒီတင်းချိုင်းကြီးမှာထူးဆန်းတာကဘယ်သူမှမသိရတဲ့အုပ်ကိုအလုံး200လောက်ရှိနေတာပါဒါကြောင့်အရန်ကျန်းတဲ့နယ်လို့သတင်းထွက်နေတာကတိတ်တော့မထူးဆန်းတော့ပါဘူးဒီပွဲတွေကတတိအရှိဆုံးလူတစ်ယောက်ကဒီတရေရှာပွေတာကိုနောက်ထပ် level တစ်ခုဖြစ်အောင်ဆိုပြီးတော့အုပ်ကူဒီတဲ့ကတစ်ခုမှတယောက်တည်းလေးနေဖို့လုပ်ခဲ့ပါတယ်တင်းတို့ထင်သားသလိုပဲကိစ္စကတော့တိတ်ပြီးမလားခဲ့ပါဘူးဟေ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 းเฮ้ยอะไรวะเดี๋ยวดูไปดูใจเย็นๆตั้งสติเดี๋ยวอะไรแม่งเหมือนมีคนมาดึงโอออกอ่ะ
ตั้งสติก่อนโอใจเย็นๆ คือเมื่อกี้ เจออะไร เมื่อกี้ทีโอกำลังแบบได้ยินเสียงใช่ไหมได้ยินเสียงเหมือนคนทางบ้าน อ่า มาเคาะหรือทำเสียงทักอย่างเนี่ย อ่า โอกำลังแบบ เฮ้ยโอเป็นไรวะมาอยู่แล้วไปแล้วเลย ဒီလူကဒီအခေါင်းနဲ့မိနစ်20လောက်ကြာအောင်နေခဲ့ပြီးရုတ်တရက်တစုံတစ်ခုကသူ့ကိုဒီထဲမှာမနေစီခြင်းခဲ့တဲ့ပုံပါပဲဒီလူလည်းအတော့ကိုကြောက်လန့်သွားခဲ့ပြီးတော့သူ့တငယ်ချင်းတွေစီအသက်ဆန်ပြီးဘာတွေဖြစ်ခဲ့လဲပြောပြနေရင်းနဲ့တစုံတစ်ခုကအနောက်ကနေအဘဘာနဲ့ဆွဲချလိုက်ခဲ့ဟန်တူပါတယ်ဒီလောက်နဲ့ပဲသူတို့အဖွဲကစက်မရှာရတော့ပါဘူးဒီတော့ဒီအရာကတကယ်ပဲဖြစ်နိုင်ရဲ့လားဒါမှမဟုတ်ဒီဗီဒီယိုတစ်ခုလုံးကလောက်ကျန်ဖန်တီးတာလားဆိုတော့သင်တို့ပဲစဉ်းစားကြည့်ကြပါချီကီချီကာဆိုတဲ့ကောင်မလေးကသူမရဲ့အဖိုးဟာရှေးအောင်ရုပ်တွေကိုစုရတာဝါသနာပါတယ်လို့ဆိုပါတယ်။ဒီနေ့မှာတော့သူမရဲ့အဖိုးဘွားရဲ့အိမ်ကိုအလဲသွားခဲ့ပါတယ်။အိမ်နောက်ညဘက်ရောက်တော့အဲ့ဒီရုပ်တွေကိုစုထားတဲ့အခန်းထဲမှာသူမသွားပြီးဖုန်းသုံးနေခဲ့ပါတယ်။အဲ့ဒီအချိန်မှာတစုံတစ်ခုကလှုပ်နေတာကိုသူမတွေးလိုက်ရတာပါ။ဒါပေမဲ့သူမမသေးကြသေးတာမလို့သူဖုန်းကိုထုတ်ပြီးတော့ record လုပ်ထား။ Are you real? You can do it again. I won't watch. ။သူမကအဲ့ဒီထိုင်နေတဲ့ရုပ်ကိုကြောက်ပြီးတော့အခန်းထဲကနေထွက်လာခဲ့တာပါ။အိမ်နာအခန်းဝကို record လုပ်ကြည့်ရင်းနဲ့အခန်းတစ်ခါကသူ့လိုလိုပိတ်လာခဲ့ပါတယ်။သူမကမကြောက်မလန့်နဲ့အခန်းထဲပြန်ဝင်ပြီးတော့အဲ့ဒီရုပ်ကိုထပ်ပြီးလှုပ်ပြဖို့သွားပြောခဲ့ပါတယ်။ရုပ်ကလည်းတကယ်ပဲလှုပ်ပြခဲ့ပါတယ်။ဒါပေမဲ့နောက်ထပ်ထူးဆန်းတာတစ်ခုသင်တို့မြင်လိုက်ကြလားဗျာ။ရုပ်ရဲ့လက်တွေမလှုပ်လာခင်မှာအရေးတစ်ခုပေါ်လာပြီးတော့အယုံနားမှာပျောက်သွားခဲ့တာပါ။ဒီတော့ဒီဗီဒီယိုကိုပြည်သက်ကြည့်လို့ဘယ်လိုထင်ကြလဲဗျာ။တကယ်ပဲရုပ်တွေကအသက်ဝင်နေနိုင်တာလားဒါမှမဟုတ်ဒီဗီဒီယိုကလောက်ကျန်ဖန်နေတာလားဆိုတော့ပြည်သက်ကြည့်လို့ပဲစဉ်းစားကြည့်ကြပါ